ไม่สิ่งนี้น้องอยากเห็นนะน้องเตี้ยตมันมีชีสัตว์ดาวอะไรสังกัดมัสยิดนบุยมาตมันรถไทยนี่เลยสวาบารีเล่เวอนามาชีนี่เลยอันนี้เช่นมัสยิดนบุยเล่ก็พวกกูเที่ยวเวลาเลยตัววุ้ลูกบีเวลาเลยวุ้ยสลัดเนี่ยตัวเวลาอันนี้เช่นตมันรถอเมริกาสวาบารีก็อากูเวลาเลยพวกกูจันนัตีเบนี่จะแต่ไม่สิ่งนี้น้องอยากเห็นนะอันนี้เราเนี่ยสวาบารีอาลงกะประตูเมียเวลาเราเลยสุบิลันจิไลโตเวลาเรื่องดูกับประตูเช่นนี้เลยซาดิมันเนี่ยอภิวัคสเช่นนี้เลยอันนี้ข้าสวาบารีฮัตโรเซเวนซาตัวแต่มันมีจีสลาวสังเกตฟินุกโตกันนี่จันนัตีลูกเกี่ยวไล่บิโซเย่ตู้ตัวจันนัตกับลูกว่าเช่นตีจาตัวบีดีโรสวาบารีอิมตันเซเวนซาน้องดีโรตู้กูทำมันบ้าเจ้าจันนัตีลูกเกี่ยวไล่ตาเลยตู้มาบารีทูชาเรอมัลดิชีนี่ลูเลยอันนี้เรื่องมาสวาบาตบ้าตัวยันดำเนินอับดุลลาบินอามัลลูกอลน้องอันนี้สวาบาก็บาลูเลยน้องนี่กันนิสาบินตะก้าวก็ซาดบินอบิวากาสကိုလိုက်ကြည့်နေတယ်သူမှာဘာထူးခြားတဲ့အမှန်ရှိလို့သူ့ကိုဒုနီယာမှာတဲ့တမန်တော်ဂျန်နတီလို့ပြောလိုက်ရတာလေအဲ့ဒီလိုနဲ့သူတစ်ရက်ကြည့်တယ်နှစ်ရက်ကြည့်တယ်သုံးရက်ကြည့်တယ်နော်ဘာမှထူးခြားတဲ့အမှန်အပြင်ပိုင်းမှာတော့မတွေ့ရဘူးဒါပေမဲ့ဆွာဘာတွေဟာဂျန်နတ်ကိုအင်မတန်လူလားတဲ့သူတွေဖြစ်ဒီတော့သူ့ကိုဂျန်နတီလို့ပြောတော့သူလုပ်တဲ့အမှန်ကိုလိုက်လုပ်ချင်တယ်ကိုလည်းဂျန်နတီဖြစ်ဖို့အတွက်အဲ့ဒီလိုနဲ့အဗ္ဒူလာဘင်အမာကဘာလုပ်လဲနော်ซาดบินอบิวากาซีကိုသွားပြီးတော့သူအကူအညီတစ်ခုတောင်းတယ်ကျွန်တော်ခင်ဗျားရဲ့အိမ်မှာရက်တစ်ချို့လောက်တဲခုခြင်းနဲ့ကျွန်တော်မှာအခက်အခဲတစ်ခုရှိနေလို့အဲ့ဒီလိုပြောတော့ซาดบินอบิวากาสကလည်းလူလန်းနဲ့လက်ခံလိုက်အဲ့ဒီလိုနဲ့အဗ္ဒူလာဘင်အမာတခင်ကသူ့ရဲ့တဲခုရတဲ့ယူရချက်ကပါလေငါအပြင်မှာတော့ကြည့်ပြီးသွားပြီซาดบินอบิวากาสကအပြင်ပိုင်းမှာတော့ဘာမှအထွေထူးအမလ်မတွေ့ရအခုသူ့ရဲ့အိမ်အတွင်းထဲမှာသူတခုခုချိတ်ပြီးလုပ်နေတဲ့အမလ်များရှိမလားမသိနော်အဲ့ဒါကိုလေ့လာမယ်ဆိုပြီးသူအခုနော်ซาดบินอบิวากาสရဲ့အိမ်မှာသူတဲခိုဖို့သူနော်တရက်နှစ်ရက်နေဖို့ဆိုပြီးတော့သူซาดบินอบิวากาสကိုပြောလိုက်အဲ့ဒီလိုနဲ့ซาดบินอบิวากาสကလည်းနေခွင့်ပေးလိုက်အဲ့ဒီလိုနဲ့ซาดบินอบิวากาสရဲ့အိမ်မှာနေတဲ့အချိန်အဗ္ဒူလာဘင်အမာကဘာပြောလဲခင်ဗျားဘေးအချိန်လေးအေးရထားခင်ဗျားဘေးသွားကျွန်တော်ကိုပါအတူခေါ်ပါနော်အတူနှိုးပါနော်အဲ့ဒါလည်းပဲတကားတယ်ပြောထားအဲ့ဒီလိုနဲ့ซาดบินอบิวากาสကလည်းပဲသူအေးရထားတဲ့အချိန်အဗ္ဒူလာဘင်အမာကိုနှိုးတယ်သူဘေးသွားခေါ်သွားတယ်အဗ္ဒူလာဘင်အမာအဲ့ဒါလည်းပဲသူအနီးကစောင့်ကြည့်တယ်နော်စောင့်ကြည့်တဲ့အခါမှာပုံမှန်ပဲနော်ซาดบินอบิวากาสကသူကုရ်အာန်တီလာဝတ်လုပ်တဲ့အချိန်သူလုပ်လိုက်နော်ဒါလေးပဲတခြားဆွာပါတွေအားလုံးနဲ့ကုရ်အာန်တီလာဝတ်လုပ်တာပဲနော်ညဘက်တာဂျွတ်ซาดบินอบิวากาสထားပြီးဖတ်တခြားဆွာပါတွေလည်းတာဂျွတ်ဖတ်တာပဲဒီတော့အထူးအမလ်မတွေ့ရနောက်ဆုံးမတွေ့ရတဲ့အဆုံးအဗ္ဒူလာဘင်အမာတခင်ကနော်ပွင့်လေးပဲမေးမယ်ဆိုပြီးတော့သူဆုံးဖြတ်လိုက်အဲဒီလိုနဲ့ဆုံးဖြတ်ပြီးတော့သူซาดบินอบิวากาสကိုသူမေးလိုက်တယ်နော်ဒီလိုပဲတမန်တော်မြတ်ကြီးဆလောဆမ်ရဲ့ရွှေနှုတ်တော်ကနေခင်များကိုတမန်တော်တဲ့ကြီးကိုယဉ်ညွှန်းပြီးဂျန်နတီလို့တမန်တော်အမိန့်ရှိလိုက်ဒီတော့အမှန်တကယ်တော့ကျွန်တော်သိချင်နေတာကဒီအချက်ပဲခင်ဗျားမှာဘလို့အမန်ဒီရှိနေလို့တမန်တော်ခင်ဗျားကိုဂျန်နတီလို့ပြောလိုက်တာလေနော်အဲ့ဒီခါကျတော့ซาดบินอบิวากาสကဘာပြောပြလဲဆိုတော့နော်ကျွန်တော်မှာအထွေထူးတော့ခင်ဗျားဘာမှတွေ့ရမှာမဟုတ်နော်ကျန်တဲ့သူတွေဘလောက်အတိုင်းတာအီဘာဒတ်လုပ်လဲကျွန်တော်လည်းအဲ့ဒီလောက်အတိုင်းတာကျွန်တော်အီဘာဒတ်လုပ်နော်ဒါမဲ့ကျွန်တော်မှာအထွေထူးဆိုရင်တော့ကျွန်တော်တစ်ခုပဲပြောစရာရှိတယ်နော်ကျွန်တော်ညနော်အိတ်ဖို့ကျွန်တော်လုပ်ပြီးအိတ်ခမ်းဒီအချိန်ရောက်ပြီဆိုရင်ကျွန်တော်စဉ်းစားတယ်ငါရင်ထဲမှာဘသူနဲ့ပတ်သက်ပြီးအာဃာတတွေရှိနေလဲဘသူနဲ့ပတ်သက်ပြီးအတ္တတွေရှိနေလဲဘသူနဲ့ပတ်သက်ပြီးရန်ညိုးတွေရှိနေလဲဘသူနဲ့ပတ်သက်ပြီးခွင့်မလွတ်တာတွေရှိနေလဲအဲ့ဒါတွေအားလုံးကိုကျွန်တော်တခါတည်းဖေရှားလိုက်တယ်နော်ရင်ထဲမှာဘာတစ်ခုမှကျွန်တော်အကြံမထားတော့အကုန်လုံးကိုကျွန်တော်ခွင့်လွတ်လိုက်တယ်အကုန်လုံးအပေါ်မှာကျွန်တော်လုံးဝစိတ်ရှင်းထားလိုက်တယ်အဲ့ဒီလိုစိတ်ရှင်းထားပြီးတော့ကျွန်တော်ညအိတ်တက်တဲ့အကျင့်ရှိတယ်အဲ့ဒါတော့ကျွန်တော်ရဲ့အထွေထူးဆိုရင်ပြစရာဒီတစ်ခုပဲရှိတယ်အဲ့ဒီတော့အဗ္ဒူလာဘင်အမာတခင်သဘောပေါက်သွားတယ်ဒီတော့တမန်တော်မြတ်ကြီးဆလောဆမ်ဒီပုဂ္ဂိုလ်ကိုဂျန်နတီလို့ပြောတာသူ့မှာထူးခြားတဲ့အမလ်ဒီအမလ်ကြောင့်ပဲဖြစ်လိမ့်မယ်ဒီအမလ်ကြောင့်တမန်တော်မြတ်ဆလောဆမ်သူ့ကိုဒုနီယာမှာကဂျန်နတ်ကတရင်ကောင်းတမန်တော်သူ့ကိုပါလိုက်တာဖြစ်တယ်လေးစားအတဲမိတ်ဆွေညီနောင်များခင်များဒီဖြစ်ရက်ကိုတင်ပြပြီးတော့ကျွန်တော်တို့ရဲ့အကြီးအကဲတွေကဆုံးမနော်ဒီတော့ဒုနီယာမှာကိုယ့်ရဲ့နှလုံးသားမှာလူတွေကိုအမုန်းမထားဘဲနဲ့နေတာ
လူတွေနဲ့ပတ်သက်ပြီးစိတ်ကိုလုံးဝရှင်းရှင်းထားပြီးနေခြင်းဟာလေအဲ့ဒါဂျန်နတ်ရရှိမဲ့အမန်တစ်ခုပဲလေးစားအတဲမိတ်ဆွေနေတော်များခင်များအမှန်တကယ်တော့ဒါဘာမှခက်ခဲတဲ့ကိစ္စတစ်ခုမဟုတ်နော်ဘာမှပင်လည်းမပင်ပန်းနော်လူတယောက်ဂျန်နဲ့အီဘာဒတ်လုပ်ရတာတော့ပင်ပန်းကောင်းပင်ပန်းလိမ့်နော်ဒီဥစ္စာကစိတ်ထဲကနေလှုပ်လိုက်ရုံနဲ့တင်ပြီးသွားနော်ကိုယ်နှလုံးသားထဲမှာလူတိုင်းမှာရှိနေနိုင်တာပဲနော်ဘသူ့တော့ငါခွင့်မလို့ဘူးဘသူ့တော့ငါမချေနှံ့နိုင်ဘူးနော်ဘသူနဲ့ပတ်သက်ပြီးငါလုံးဝမရှင်းနော်သူ့ကငါနော်စိတ်ထဲမှာလုံးဝမရှင်းသေးဘူးစတဲ့အချက်တွေဆိုတာနှလုံးသားမှာရှိနိုင်တာပဲအဲ့ဒါတွေအားလုံးကိုဖေရှားလိုက်တယ်ဆိုရင်ဒါဟာကိုဂျန်နတ်ပြမယ်အမလ်ကိုပြုလုပ်လိုက်တာပဲဒီတော့ဆာဒ်ဘင်အဘီဝါကာစ်ကဒီအမလ်ကိုပဲအခြေခံပြီးတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်သူ့ကိုဂျန်နတ်တီဆိုပြီးတော့တမန်တော်အမိန့်ရှိခဲ့တယ်ဆာဒ်ဘင်အဘီဝါကာစ်ကနော်နာမည်ကတော့ဆာဒ်ဖြစ်နော်နောက်ထပ်နော်ခေါ်တဲ့နာမည်ကတော့အဘူအစ်ဟာဆိုပြီးတော့ခေါ်ကြတယ်ဆာဒ်ဘင်အဘီဝါကာစ်ကဘနီဇူဟရာလို့ခေါ်တဲ့ဇူဟရာမျိုးနွယ်တွေကဖြစ်ဇူဟရာမျိုးနွယ်ဆိုတာကျွန်တော်တို့သိလိမ့်မယ်တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့မိခင်အာမီနာတခင်မကလည်းဒါဇူဟရာမျိုးနွယ်တွေကပဲဒါကြောင့်ဆာဒ်ဘင်အဘီဝါကာစ်ကတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့မိခင်ရဲ့မျိုးနွယ်တွေကဖြစ်တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်နဲ့ဆွေမျိုးဆက်မယ်ဆိုရင်လေဆာဒ်ဘင်ဝါကာစ်နဲ့ညီကိုဝမ်းခွဲပြန်ပြီးတော့သွားပြီးတော်တယ်ဆာဒ်ဘင်ဝါကာစ်ကတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ထံ23နှစ်ငယ်တယ်ဟီဂျရတ်မတိုင်ခင်နှစ်30အရွယ်မှာဆာဒ်ဘင်အဘီဝါကာစ်ကိုမွေးဖွားခဲ့ဒီတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့အသက်နဲ့ရှင်းလိုက်မယ်ဆိုရင်23နှစ်ပိုပြီးတော့ငယ်တယ်ဆာဒ်ဘင်အဘီဝါကာစ်ကအစ္စလာမ်ကိုအင်မတန်စောစီစီဝင်ခဲ့တဲ့ဆွာဟာဘာတွေထဲမှာပါတယ်ဆာဒ်ဘင်အဘီဝါကာစ်ကအမေဒီလိုပြောလို့ရှိတယ်ငါဟာ3ယောက်မြောက်အီမန်ရှင်ဖြစ်တယ်ဆိုပြီးတော့သူကိုယ်သူဂုဏ်ယူလေးရှိတယ်ဒီတော့ပြင်နာရှင်တွေကတင်ပြနော်အစ္စလာမ်တမိုင်းမှာကြည့်မယ်ဆိုရင်တော့ပထမဦးဆုံးအီမန်ရှင်ကခဒီဂျာတခင်မအမျိုးသမီးနော်အမျိုးသားတွေထဲမှာကြည့်မယ်ဆိုရင်ပထမဦးဆုံးအီမန်ရှင်အဘူဘကာဆစ်ဒီကတခင်ပြီးသွားရင်ဒုတိယမြောက်ဆိုရင်ဟာဇတ်ဇိုက်တခင်နဲ့ဟာဇတ်အလီတခင်ဒီပုဂ္ဂိုလ်တွေဖြစ်နော်ဒုတိယမြောက်နဲ့တတိယမြောက်ကဒီတော့ဆာဒ်ဘင်အဘီဝါကာစ်ကဒီလိုတော့နော်အစင်လိုက်ကြီးမယ်ဆိုရင်တော့တတိယမြောက်မဟုတ်သို့ပေမဲ့လည်းပြင်နာရှင်တွေကတင်ပြတယ်နော်ဟာဇတ်အလီတခင်ဟာအီမန်ယူတဲ့အချိန်တုန်းကခလီအရွယ်တော်မရောက်သေးဒီတော့အရွယ်ရောက်ပြီးအမျိုးသားတွေထဲမှာအီမန်အရင်ဆုံးယူခဲ့တဲ့ပုဂ္ဂိုလ်ရဲ့စိတ်အဲ့ဒီလိုပုံစံမျိုးတွက်မယ်ဆိုရင်တော့ဆာဒ်ဘင်အဘီဝါကာစ်က3ယောက်မြောက်အီမန်ရှင်ဖြစ်အရွယ်ရောက်ပြီးအမျိုးသားတွေထဲမှာနံပါတ်1အီမန်ယူတာအဘူဘကာဆစ်ဒီကတခင်နံပါတ်2အီမန်ယူတာဇိုက်တခင်နံပါတ်3ဟာဆာဒ်ဘင်အဘီဝါကာစ်တခင်ဖြစ်လိမ့်မယ်အဲ့ဒီအတွက်ကြောင့်မလို့ဆာဒ်ဘင်အဘီဝါကာစ်ကသူ့ကိုယ်သူ3ဦးမြောက်အီမန်ရှင်ဆိုပြီးတော့သူပြောတာဖြစ်တယ်လိစာအတဲမိတ်ဆွေနေနောက်များခင်များဆာဒ်ဘင်အဘီဝါကာစ်ကအသက်အင်မတန်ငယ်တဲ့အချိန်မှာပဲသူအီမန်ယူလိုက်နော်အီမန်ယူတဲ့အချိန်သူ့ရဲ့အသက်ကနော်16နှစ်18နှစ်ဝန်းကျင်ပဲရှိသေးတယ်ဆာဒ်ဘင်အဘီဝါကာစ်မှာညီကိုနောက်ထပ်2ယောက်ရှိသေးတယ်အိုမိုင်ဘင်အဘီဝါကာစ်ကတယောက်နောက်တစ်ယောက်ကဥတဘာဘင်အဘီဝါကာစ်ဒီတော့ညီကိုတွေထဲမှာသူကအရင်ဆုံးသူအီမန်ယူတာဖြစ်နော်အဲ့ဒီလိုနဲ့သူအီမန်ယူလိုက်တော့သူ့ရဲ့မိခင်ဖြစ်တဲ့သူကနော်သားဖြစ်တဲ့သူအီမန်ယူတယ်ဆိုတဲ့သတင်းကြားတော့တော်တော်ဒေါသထွက်ပြီးမိခင်ကဘလို့ချိန်လိုက်လဲဆိုရင်နော်သူဒီအီမန်ကိုပြန်မစွန့်မချင်းငါလုံးဝဒီနေ့ကစပြီးစားလည်းမစားတော့ဘူးတောက်လည်းမတောက်တော့ဘူးအဲ့ဒီလိုနဲ့ဆာဒ်ဘင်အဘီဝါကာစ်ကမိခင်ကနော်လုံးဝအစာမစားပဲရေမတောက်ပဲ3ရက်လောက်သူနေလိုက်နော်3ရက်လောက်နေတဲ့အခါကျတော့အာအင်းနဲ့ချိနေသွားပြီးပျော့ခွေသွားပြီအဲ့ဒီအချိန်ဆာဒ်ဘင်အဘီဝါကာစ်ကညီအိုမဲဘင်အဘီဝါကာစ်ကအမေစီကိုရောက်လာပြီးအဘီကိုချော့ပြီးတော့နော်အတင်းအစားတောက်ကျွေးလိုက်တယ်နော်ကျွေးပြီးတဲ့အခါမှာအိုမိုင်ဘင်အဘီဝါကာစ်ကလည်းပြောတယ်နော်ကျွန်တော်သူ့ကိုလုံးဝဒီတိုင်းမထားဘူးသူ့ကိုကျွန်တော်တခုခုလုပ်နော်သူ့ကိုအရေးယူမယ်အမိကိုသူအဲ့ဒီလိုဖြောင်းချပြီးပြောတယ်အဲ့ဒီချိန်မှာပဲအလရှမတ်တခင်ကလည်းကုရ်အာန်အာယတ်ချပေးလိုက်နော်အီမန်ရှင်တယောက်အဖို့ကိုယ့်ရဲ့မိဘကိုအင်မတန်ကောင်းစွာဆက်ဆံဖို့အင်မတန်အရေးကြီးတယ်မိဘရဲ့ဝတ္တရားလိုအပ်တယ်သို့ပေမဲ့လည်းမိဘကရှစ်ကဲရဲ့အမိတ်ပေးလာပြီဆိုရင်တော့အဲ့ဒီအမိတ်ကိုလိုက်နာဖို့အတွက်တောင်းဝန်မရှိဘူးလိစာအတဲမိတ်ဆွေညီနောင်များခင်များအဲ့ဒီလိုနဲ့ဆာဒ်ဘင်အဘီဝါကာစ်နော်တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်စီမှာအီမန်ယူလိုက်တယ်အီမန်ယူပြီးတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်နဲ့အတူတူမက္ကာရဲ့73နှစ်တာတစ်ခုလုံးသူဖြတ်တန်းခဲ့အဲ့ဒီလိုဖြတ်တန်းပြီးတဲ့နောက်အခုတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်နဲ့အတူတူပဲဟိဂျရတ်လုပ်သွားတယ်မဒီနာရှိမှုတော်ကိုဒီတော့
hijrat လုပ်တာကတော့တမန်တော်မြတ်ကြီးဆလောဆမ်က hijrat လုပ်ဖို့ဆွာဘာတွေကိုအမိန့်ပေးတဲ့အခါမှာဆွာဘာတွေသူ့အတုံးနဲ့မဒီနာကိုပြောင်းရွှေ့သွားကြတယ်အဲ့ဒီထဲမှာဆာဒ်ဘင်အဘီဝါကာစ်တခင်လည်းပါတယ်တမန်တော်မြတ်ကြီးဆလောဆမ်မဒီနာရောက်သွားတယ်မဒီနာရောက်သွားတော့အခုမဒီနာကိုရောက်ချင်းမှာနော်မူဟာဂျီဆွာဘာတွေတော့မလုံခြုံဘူးဘာကြောင့်လဲဆိုရင်အချိန်တိုင်းမှာစိုးရိမ်နေရဒီမက္ကာကမုရှရစ်တွေကမဒီနာထိလာပြီးတော့ဒုက္ခပြီးမလားမဒီနာထိလာပြီးတော့တိုက်ခိုက်မလားအဲ့ဒီပုံမှာမူဟာဂျီဆွာဘာတွေဟာနေ့ကိုညကိုသတိကြီးနဲ့နေရအဲ့ဒီလိုနဲ့မဒီနာရောက်ချင်းရပိုင်းပဲရှိသေးတယ်တရက်ဆာဒ်ဘင်အဘီဝါကာစ်ကညဘက်ကြီးတမန်တော်ကြီးဆလောဆမ်ရဲ့အိမ်ကိုရောက်လာတယ်တားတစ်ချောင်းကြိုက်ပြီးတော့အဲ့ဒီလိုနဲ့တမန်တော်ကြီးဆလောဆမ်သူ့ကိုမိတယ်ဘာအတွက်ရောက်လာတာလဲအဲ့ဒီခါဆာဒ်ဘင်အဘီဝါကာစ်ကတမန်တော်ကိုရှောက်ထားတယ်ခုတော့နော်ဒီအချိန်ကအင်ဒမကိုပဲသတိထားရမယ့်အချိန်ဖြစ်ကျွန်တော်တို့အခုမှမက္ကာကနေမဒီနာကိုပြောင်းရွှေ့တာကဒီတော့မက္ကာမှာရှိတဲ့မုရှရစ်တွေဟာမဒီနာကိုလာပြီးတော့အချိန်မရွေးဒုက္ခပေးနိုင်တယ်ကျွန်တော်တို့ကိုလာပြီးတော့တိုက်ခိုက်နိုင်တယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တမန်တော်ရဲ့အိမ်ရှိမှာတမန်တော်ရဲ့လုံခြုံရေးအတွက်ကျွန်တော်တောင်းဝန်ယူပေးခြင်းနဲ့အဲ့ဒီလိုနဲ့တမန်တော်မြတ်ကြီးဆလလာဟူအလိုင်ဟိဝါဆလမ်ဆာဒ်ဘင်အဘီဝါကာစ်ကိုခွင့်ပြုခဲ့တယ်ဆာဒ်ဘင်အဘီဝါကာစ်ဟာတမန်တော်မြတ်ကြီးဆလောဆမ်ရဲ့အိမ်ရှိမှာတမန်တော်ရဲ့လုံခြုံရေးအတွက်သူတောင်းဝန်ယူပြီးတော့သူအဆောင်အဖြစ်နဲ့သူနေပေးခဲ့တယ်ဆာဒ်ဘင်အဘီဝါကာစ်ရဲ့ညီအိုမဲဘင်အဘီဝါကာစ်ကျွန်တော်အခုနတင်ပြခဲ့တဲ့သူနော်သူကလည်းပဲမရှိမနောက်မှာသူလေးပဲအီမန်ရှင်ဖြစ်သွားတယ်သူအီမန်တူလိုက်တယ်အီမန်ယူပြီးတော့မဒီနာကိုသူလေးပဲအတူလိုက်ပြီးတော့ဟီဂျရတ်လုပ်လာတယ်အဲ့ဒီလိုနဲ့အခုမဒီနာရောက်တော့နော်မဒီနာရောက်ပြီးတစ်နှစ်ကျော်ပဲနေတယ်ဘဒရ်စစ်ပွဲဖြစ်တဲ့အခါကျတော့တမန်တော်ကြီးဆလောက်ဆမ်ဆာဘာဒီကိုစုယုံတယ်အဲ့ဒီအချိန်သူ့ရဲ့ညီဖြစ်တဲ့အိုမဲဘင်အဘီဝါကာစ်ကဟိုနေရာမှာပုံဒီနေရာမှာပုံနဲ့အဲ့ဒီလိုနေတဲ့အခါကျတော့အခုအကိုဖြစ်တဲ့သူကမီးတယ်နော်မင်းဘာဖြစ်လို့ဟိုပုံလုပ်နေတာလဲအဲ့ဒီခါအိုမဲဘင်အဘီဝါကာစ်ကအခုကိုပြောတယ်နော်ကျွန်တော်ဘာကြောင့်ပုံနေတာလဲဆိုတော့ကျွန်တော်အသက်အင်တန်ငယ်နေတယ်ကျွန်တော်အသက်အရန်ငယ်နေတဲ့အခါကျတော့တမန်တော်ဆလောဆမ်ကျွန်တော်ကိုထားခဲ့လိမ့်မယ်စစ်ပွဲကိုတမန်တော်ခေါ်သွားမှာမဟုတ်ကျွန်တော်ကိုမြင်တမန်တော်ကျွန်တော်ကိုခေါ်သွားတော့မှာမဟုတ်အဲ့ဒီအတွက်ကျွန်တော်လိုက်ချင်တော့အန်ချီလို့တမန်တော်မမြင်အောင်ကျွန်တော်ဟိုဘက်ဒီဘက်꿰ပြီးတော့နေနေတာအဲ့ဒီလိုနဲ့တမန်တော်ကြီးဆလလာဟူအလိုင်ဟိဝါဆလမ်ဆွာဘာတွေအားလုံးကိုတန်းစီပြီးတယောက်ချင်းဒီတမန်တော်ကြည့်တဲ့အခါကျတော့ဒီဥမဲဘင်အဘီဝါကာစ်ကိုတမန်တော်တွေ့တဲ့အခါကျတော့တမန်တော်သူ့ကိုအမိတ်ရှိတဲ့အတင်ငယ်သေးတဲ့ပြန်တော့ဒီစစ်ပွဲမှာမပါဝင်နဲ့အဲ့ဒီအခါဥမဲဘင်အဘီဝါကာစ်ကအင်မတန်ငိုပါလေရောခြုံပွဲချငိုပြီးတော့တမန်တော်ကိုရှောက်ထားတယ်ကိုတော့ကျွန်တော်ကိုပါဝင်ခွင့်ပြုပါကျွန်တော်အလတ်လမ်းမှာသွားပြီးတော့ကျွန်တော်နော်စစ်ရှင်ထိုးခြင်းနဲ့ကျွန်တော်အလတ်လမ်းမှာသွားပြီးတော့ကျွန်တော်တိုက်ခိုက်ခြင်းနဲ့နော်ကျွန်တော်ရဲ့ရည်ရွယ်ချက်ကဘာပဲကျွန်တော်အလတ်လမ်းမှာအသက်ပေးရသည်ကျွန်တော်အလတ်လမ်းမှာအသက်ပေးရရင်ကျွန်တော်ချိန်နှက်ပြီးအဲ့ဒီအတွက်ကျွန်တော်လိုက်ချင်တယ်တမန်တော်ကိုအတင်းငိုယိုပြီးရှောက်ထားတော့နောက်ဆုံးတမန်တော်မြတ်ကြီးဆလောဆမ်ခွင့်ပြုလိုက်တယ်ဆာဒ်ဘင်အဘီဝါကာစ်ကပြောပြနော်သူ့ရဲ့ဒီညီတော်မောင်ကဘလောက်တောင်အသက်ငယ်သေးလဲဆိုလို့ရှိရင်ねနော်သူကန်ထားတဲ့ဓာတ်ကနော်သူ့ရဲ့ခန္ဓာကိုယ်ထပ်ပို့ပြီးတော့မြင့်နေတယ်သူ့ရဲ့အရက်ထပ်ပို့ပြီးတော့မြင့်နေတယ်အဲ့ဒီလိုငငယ်ရွယ်ရွယ်ပဲရှိသေးတယ်အဲ့ဒီလိုနဲ့ဘဒရ်စစ်ပွဲမှာနော်ဆာဒ်ဘင်အဘီဝါကာစ်နဲ့အတူကျန်တဲ့ဆွာဘာတွေနဲ့အတူဒီညီတော်မောင်လေးပဲလိုက်ပါပြီးတော့ဆင်နွှဲတယ်သူ့ရဲ့ဆန္ဒပြင်းမြောက်သွားတယ်အဲ့ဒီစစ်ပွဲမှာပဲနော်အိုမဲဘင်အဘီဝါကာစ်ရှဟီဒ်ဖြစ်သွားတယ်လေးစားအတဲမိတ်ဆွေညီနောင်များခင်များဆာဒ်ဘင်အဘီဝါကာစ်ကညပြည့်တဲ့နေရာမှာအင်မတန်ကျွမ်းကျင်တဲ့သူဖြစ်နော်ညပြည့်တဲ့နေရာမှာသူ့လောက်ကျွမ်းကျင်တဲ့သူနောက်တစ်ယောက်မရှိနော်တမန်တော်မြတ်ကြီးဆလလာဟူအလိုင်ဟိဝါဆလမ်ကိုယ်တိုင်ကဆာဒ်ဘင်အဘီဝါကာစ်ကိုညပြည့်ဖို့အတွက်တမန်တော်ခွင့်ပြုတယ်သူ့ကိုတမန်တော်ညနဲ့တိုက်ခိုက်ခိုင်းနေလေရှိတယ်ဘာကြောင့်လဲဆိုရင်သူ့ရဲ့ညပြည့်တဲ့နေရာမှာလက်မှန်တင်မှုကျွမ်းကျင်မှုကသူ့နေရာမှာသူ့လိုမျိုးနောက်တစ်ယောက်မရှိဟာဇတ်ဆာဒ်ဘင်အဘီဝါကာစ်ကပြောပြတယ်ဥဟ်စစ်ပွဲမှာဥဟ်စစ်ပွဲတစ်ခုတည်းမှာသူနော်ညပေါင်း1000ကျော်လောက်သူပြစ်ခဲ့တယ်အဲ့ဒီလောက်အထိသူညပြစ်တဲ့နေရာမှာကျွမ်းကျင်တဲ့သူတစ်ယောက်ဖြစ်ဥဟ်စစ်ပွဲမှာတိုင်ကေဆာဒ်ဘင်အဘီဝါကာစ်တခင်နဲ့နော်နောက်ဆွာဘာတပါးရှိတယ်သူ့ရဲ့နာမည်အဗ်ဒူလာဘင်ဂျဟရှ်လို့ခေါ်တယ်ဆာဒ်ဘင်အဘီဝါကာစ်နဲ့အဗ်ဒူလာဘင်ဂျဟရှ်နဲ့နှစ်ယောက်အတူထိုင်နေတဲ့အချိန်မှာဆာဒ်ဘင်အဘီဝါကာစ်ကပြောတယ်နော်ကျွန်တော်မနက်ဖြန်ကျရင်ဥဟ်စစ်ပွဲဆင်နွှဲမယ်ဒီတော့ကျွန်တော်အလ္လာဟ်စီမှာဒီလိုဒူဝါတောင်းမယ်ယာအလ္လာဟ်နတ်ဖန်ကျရင်ဥဟ်စစ်ပွဲမှာကာဖီမုရှရစ်ဘက်ကနေပြီးတော့အင်မတန်အားကောင်းမောင်းတဲ့အင်မတန်အားအင်ကြီးမားတဲ့ပုဂ္ဂိုလ်နဲ့ကျွန်တော်နဲ့
ရှင်ပြိုင်ထိုးသက်ခွင့်အလ္လာဟ်ချင်းမြတ်ပါနော်အဲ့ဒီအင်တန်အိုင်းကြီးမားတဲ့သူကိုကျွန်တော်အနိုင်တိုက်နိုင်ပါစေနော်သူကိုလုံးဝကျွန်တော်အနိုင်တိုက်ပြီးတော့အပြည့်ပြည့်ရှင်းနိုင်တဲ့တောက်ဖီအလ္လာဟ်ကျွန်တော်ကိုပြီးတော်မူပါလို့ဆာဒ်ဘင်အဘီဝကာစ်ကသူဟာတောင်းတယ်အနာမှာအဗ်ဒူလာအစ်ဘင်ဂျဟရှ်ဆိုတဲ့ဆွာဘာရှိနေတဲ့သူကအာမင်ဆိုပြီးလိုက်ဆိုဒီတော့ပြီးတဲ့အခါမှာသူကပြောတယ်ဆာဒ်နော်မင်းသူဟာတောင်းပြီးသွားပြီအခုငါသူဟာတောင်းမယ်အလဲရောက်နော်ငါသူဟာတောင်းအဲ့ဒီလိုနဲ့သူကအလ္လာဟ်စီမှာဘာသူဟာတောင်းလဲဆိုတော့အဗ်ဒူလာဘင်ဂျဟရှ်ကယာအလ္လာဟ်မနက်ဖြန်အိုးစစ်ပွဲမှာအလ္လာဟ်ရှင်မတ်တခင်ကျွန်တော်ကိုအင်မတန်အင်အားကြီးတဲ့ကာဖီမုရှရစ်တရားရောက်နေစစ်ရှင်ထိုးခွင့်အလ္လာဟ်ကျွန်တော်ကိုပေးပါနော်အဲ့ဒီလိုနဲ့ကျွန်တော်သူနဲ့ကျွန်တော်နဲ့အပြန်အလှန်ရှင်ထိုးနေရင်းနဲ့အလ္လာဟ်ရှင်မတ်တခင်ကျွန်တော်ကိုရှဟီဒ်ပြုလုပ်ပေးတော့ဘူးပါရှဟီဒီအဖြစ်နဲ့အလ္လာဟ်ရှင်မတ်တခင်ကျွန်တော်ကိုနော်အဲ့ဒီမှာကျွန်တော်ရဲ့အသက်ကိုအလ္လာဟ်ရှင်မတ်တခင်နှုတ်ယူတော်မူပါအဲ့ဒီလိုသူတော်တောင်းတယ်ဆာဟ်ဘင်အဘီဝကာစ်ကလည်းအာမင်ဆိုပြီးလိုက်ဆိုလိုက်နော်ဒါဆွာဘာဒီရဲ့အင်တန်ကြီးတဲ့ just ပါပဲနော်အလ္လာဟ်လမ်းမှာထွက်တယ်အလ္လာဟ်လမ်းမှာအသက်ပေးဖို့ကိုဝင်မလေးဘူးနော်ဒီလိုသူကတောင်းပြီးသွားတယ်အလ္လာဟ်လမ်းမှာအသက်ပေးလိုက်ပဲရစီဆိုပြီးတော့အဲ့ဒီလိုနဲ့နောက်တရက်နော်ဥစ္စပွဲစားတဲ့အခါဆာဟ်ဘင်အဘီဝကာစ်ကိုအဗ်ဒူလာဘင်ဂျဟရှ်ကိုနှစ်ယောက်လုံးသူတို့စစ်မြေပြင်မှာတိုက်ခိုက်ကြတယ်အဲ့ဒီလိုနဲ့တကယ်ပဲသူတို့သူကတောင်းထားတဲ့အတိုင်းပဲဆာဟ်ဘင်အဘီဝကာစ်ကနော်ရှင်ပြိုင်ဘက်အဖြစ်နဲ့မုရှရစ်တွေကဘသူကရောက်လာတယ်တွလ်ဟာဘင်အဘီတွလ်ဟာဆိုတဲ့ပုဂ္ဂိုလ်ကရောက်လာတယ်အင်မတန်အကောင်ကြီးနော်အင်မတန်ခန္ဓာကိုယ်ကထွက်ချမ်းအဲ့ဒီလိုနဲ့ဆာဟ်ဘင်အဘီဝကာစ်နဲ့သူနဲ့တိုက်တယ်ဆာဟ်ဘင်အဘီဝကာစ်ကသူ့ရဲ့ကျွမ်းကျင်မှုအတိုင်းပဲမြားနဲ့ပြစ်လိုက်တယ်အဲ့ဒီမုရှရစ်ကလေဘေးမှာသွားပြီးတော့စိုက်တယ်ဒီမုရှရစ်တခါလေးပဲအဲ့ဒီမှာနော်အပြီးတည်သွားတယ်နော်ဒီတော့ဆာဟ်ဘင်အဘီဝကာစ်ကသူ့ရဲ့ဒူဝါကဘူလ်ဖြစ်သွားတယ်အလ္လာဟ်ရှင်မတ်တခင်စီမှာသူဒူဝါတောင်းတဲ့အတိုင်းပဲအလ္လာဟ်သူ့ရဲ့ဒူဝါကိုကဘူလ်လုပ်လိုက်တယ်အင်မတန်အင်အားကြီးတဲ့ရန်သူနဲ့သူတိုက်ရပြီးတော့သူအနိုင်ရသွားတယ်အခုအဗ်ဒူလာဘင်ဂျဟရှ်ကလည်းသူတိုက်တယ်တိုက်ရင်နဲ့သူကင်ထားတဲ့ဒါကျိုးသွားတော့သူတမန်တော်မြတ်ကြီးဆလောက်ဆမ်စီရောက်လာတော့တမန်တော်သူ့ကိုတစ်ကိုင်းတစ်ခုပေးလိုက်တယ်အဲ့ဒီတစ်ကိုင်းနဲ့သူထပ်ပြီးတော့တိုက်ရင်နဲ့သူဘယ်သူနဲ့ရင်ဆိုင်ရလဲမုရှရစ်တွေကပဲအဘူလ်ဟကမ်ဘင်အခနတ်ဆိုတဲ့မုရှရစ်တယောက်နဲ့ရင်ဆိုင်ရအဲ့ဒီမုရှရစ်ကအင်တန်အင်အားကြီးတယ်အင်တန်ထွားချိုင်အဲ့ဒီလိုနဲ့အဲ့ဒီမုရှရစ်နဲ့သူနဲ့အပြန်အလှန်တိုက်ခိုက်ရင်နဲ့အဗ်ဒူလာဘင်ဂျဟရှ်အလ္လာဟ်လမ်းမှာရှဟီဒ်ဖြစ်သွားတယ်ဒီတော့အဗ်ဒူလာဘင်ဂျဟရှ်ရှဟီဒ်ဖြစ်သွားတယ်ဆိုတဲ့သတင်းနဲ့ကြားတော့ဆာဒ်ဘင်အဘီဝကာစ်ကဘာအမိရှိလဲဆိုတော့မနေ့ကငါတို့တောင်းခဲ့တဲ့သူအားအလ္လာဟ်ရှင်မတ်တခင်နှစ်ယောက်လုံးအတွက်ကဘူလ်လုပ်လိုက်တယ်ငါတောင်းတဲ့ဒူဝါကိုလည်းငါအတွက်အလ္လာဟ်ကဘူလ်လုပ်လိုက်တယ်သူတောင်းတဲ့ဒူဝါကိုလည်းသူ့အတွက်အလ္လာဟ်ကဘူလ်လုပ်တော်မူလိုက်အလ္လာဟ်ရဲ့ကဆမ်တေးကြတာကတော့ဗာလေငါတောင်းတဲ့ဒူဝါထက်အဗ်ဒူလာဘင်ဂျဟရှ်တောင်းတဲ့ဒူဝါကပိုပြီးတော့မြင့်မြတ်တယ်ငါတောင်းလိုက်တဲ့ဒူဝါထက်အဗ်ဒူလာဘင်ဂျဟရှ်တောင်းလိုက်တဲ့ဒူဝါကပိုပြီးတော့မြင့်မြတ်တာတော့ဒါအမှန်ပဲဆာအဒ်ဘင်အဘီဝကာစ်မှာကျွန်တော်အခုနတင်ပြခဲ့တဲ့ညီကိုစုစုပေါင်း3ယောက်ရှိတယ်နောက်ထပ်လည်းရှိကောင်းရှိနိုင်တယ်သို့ပေမဲ့တော့တမိုင်းစာအုပ်တွေမှာရေးသားတင်ပြတာတော့ဒီ3ယောက်တစ်ယောက်ကဆာအဒ်ဘင်အဘီဝကာစ်ဖြစ်နောက်တစ်ယောက်ကအိုမိုင်ဘင်အဘီဝကာစ်ဘဒရ်စစ်ပွဲမှာရှဟီဒ်ဖြစ်သွားနောက်ထပ်တစ်ယောက်ကဥတဘာဘင်အဘီဝကာစ်သူကြတော့လုံးဝမုရှရစ်ပဲလုံးဝအီမန်မယူဘူးနော်မုရှရစ်တဲမှာတော့မှသူဟာအင်မတန်ဆိုးသွမ်းတဲ့မုရှရစ်တစ်ယောက်ဖြစ်နော်ဥတဘာဘင်အဘီဝကာစ်ကအင်မတန်ဆိုးသွမ်းတဲ့လုပ်ရအဆူရဆုံးလုပ်ရဟာဥဟ်စစ်ပွဲမှာတမန်တော်မြတ်ကြီးဆလောလ္လဟ်အလัยဟိဝါစလမ်ကိုတိုက်ရိုက်လာပြီးတော့တိုက်ခိုက်တာတမန်တော်ရဲ့မျက်နှာကိုခစ်ပေါက်တာသူပဲဖြစ်နော်ဥဟ်စစ်ပွဲမှာတမန်တော်မြတ်ကြီးဆလောလ္လဟ်အလัยဟိဝါစလမ်ရှိနေတယ်နော်အဲ့ဒီအချိန်ကာဖီမုရှရစ်တွေကဥဟ်စစ်ပွဲရဲ့အကြောင်းကျွန်တော်တင်ပြတော့ကလည်းကျွန်တော်ပြောပြခဲ့တယ်နော်တမန်တော်မြတ်ဆလောလ္လဟ်အလัยဟိဝါစလမ်ရှိနေတဲ့နေရာကတော့လုံခြုံတဲ့နေရာပဲသူပေမဲ့လည်းပဲကာဖီမုရှရစ်တွေကကနဦးပိုင်းမှာတိုက်ရင်နဲ့ကာဖီမုရှရစ်တွေအင်မတန်အကြအဆုံးများပြီးနောက်ဆုတ်နေပြီအဲ့ဒီလိုနဲ့နောက်ဆုတ်တဲ့အချိန်မှာနော်ကာဖီမုရှရစ်ဘက်ကနေပြီးတော့သူတို့ကနောက်တစ်ဖက်ကနေပြန်ပြီးလှည့်ဝင်လာတယ်နော်အဲ့ဒီတစ်ဖက်မှာစောင့်ခိုင်းလာတဲ့ဆွာဘာတချို့ကအဲ့ဒီနေရာကနေပြီးတော့နေရာပြောင်းသွားတော့အဲ့ဒီဘက်မှာဝင်လာတဲ့ကာဖီမုရှရစ်တွေကိုကုတ်ကန်ဖို့အတွက်ကာကွယ်ဖို့အတွက်ဘယ်သူမှမရှိဘူးဖြစ်သွားဒီတော့ကာဖီမုရှရစ်အုပ်စုကတဲ့တဲ့မတ်ကြီးပဲကိုရောက်လာလေတမန်တော်မြတ်ကြီးဆလောလ္လဟ်အလัยဟိဝါစလမ်ရဲ့ရှေ့တဲ့ကိုရောက်လာဒီတော့တော်တော်များများဆွာဘာတွေတမန်တော်ကိုကာကွယ်ရင်းနဲ့ရှဟီဒ်ဖြစ်သွားတမန်တော်မြတ်ကြီးဆလောလ္လဟ်အလัยဟိဝါစလမ်ကိုယ်တိုင်လေကာဖီမုရှရစ်တွေရဲ့တိုက်ခိုက်မှုကိုတမန်တော်တိုက်ရိုက်ကြည့်တမန်တော်ကြုံတွေ့ခဲ့ရတယ်နော်ရီဝါယတ်ဒီမှာလာရှိတယ်
တမန်တော်မြတ်ကြီးဆလောဆမ်စောင်းထားတဲ့ဥထုပ်နော်တန်နဲ့လှုပ်ထားတဲ့ဥထုပ်ကာဖီမုရှရစ်တွေတမန်တော်ကိုစက်တိုက်ဂေးတွေနဲ့ပေါက်တယ်နော်အဲ့ဒီတန်နဲ့လှုပ်ထားတဲ့ဥထုပ်ကွေးသွားတယ်ကွေးပြီးတော့အဲ့ဒီတန်စားတွေတမန်တော်မြတ်ကြီးရဲ့ပါးတော်မှာသွားပြီးတော့စိုက်သွားကျွန်တော်ပြီးခဲ့တဲ့အပတ်ကလည်းအဘူအဘိဒါအီဘ်နူဂျရာရဲ့အကြောင်းတင်ပြတော့ကျွန်တော်ပြောပြခဲ့တယ်ဒီဆွာဘာကတမန်တော်မြတ်ကြီးဆလောက်ဆမ်ရဲ့ပါးမှာစိုက်ဝင်နေတဲ့တန်စားတွေကိုဆွေးထုတ်ရင်းနဲ့သူ့ရဲ့သွားကျူးသွားအဲ့ဒီလိုနဲ့ဒီမုရှရစ်တွေဘာလုပ်လဲတမန်တော်မြတ်ကြီးဆလလာဟူအလိုင်ဆလမ်ရဲ့မျက်နှာကိုဂင်းနဲ့ပေါက်တာနော်အဲ့ဒီတမန်တော်ရဲ့မျက်နှာကိုဂင်းနဲ့ပေါက်တဲ့သူဟာဘာလို့လဲဆာအဒ်ဘင်အဘီဝါကာစ်ကညီတယောက်ဖြစ်တဲ့ဥတဘဘင်အဘီဝါကာစ်ဖြစ်တဲ့တမန်တော်ရဲ့မျက်နှာကိုဂင်းနဲ့ပေါက်တာနော်အဲ့ဒီလိုနဲ့တမန်တော်မြတ်ကြီးဆလောက်ဆမ်ရဲ့မျက်နှာကိုဂင်းနဲ့ပေါက်တော့တမန်တော်မြတ်ကြီးရဲ့မျက်နှာတော့နော်ဒဏ်ရာတွေရခဲ့တယ်နော်ဒီလောက်ထိဒဏ်ရာရခဲ့တယ်တမန်တော်မြတ်ဆလောက်ဆမ်မဒီနာကိုဝင်တဲ့အခါမှာဟာဇတ်အဘူဆိဒ်ခုဒရီကရီဝိုင်တ်လုပ်တယ်တင်ပြတယ်တမန်တော်ရဲ့နော်မျက်နှာရဲ့နှစ်ဖက်မှာအင်မတန်ကြီးတဲ့အဝိုင်းကြီးနှစ်ဝိုင်းကိုကျွန်တော်တွေ့ခဲ့တယ်တဲ့နော်ဒီအဝိုင်းနှစ်ဝိုင်းကဘယ်လိုဖြစ်လဲဆိုတော့တမန်တော်မြတ်ဆလောက်ဆမ်ရဲ့မျက်နှာမှာဒဏ်ရာတွေရသွားတယ်ပန်းနှစ်ဖက်မှာနော်သွေးတွေကဇက်တိုက်ဆိုသလိုထွက်အဲ့ဒီသွေးတွေမတိတ်တဲ့အခါကျတော့နော်တမန်တော်မြတ်ကြီးဆလောက်ဆမ်မဒီနာကိုဝင်ရင်အမြဲတမ်းဖာတီမာတခင်မရဲ့အိမ်ကိုတွားလေရှိတယ်အဲ့ဒီလိုနဲ့ဖာတီမာတခင်မကတမန်တော်မြတ်ကြီးရဲ့မျက်နှာကဒီသွေးတွေကိုစီးပြီးတယ်အဲ့ဒါလေးပဲသွေးကထပ်ပြီးတော့မတိတ်တဲ့အခါကျတော့ဟိုခေတ်ကထုံးစံပေါ့နော်စွန်မလွန်ရွက်တွေရှိတယ်နော်စွန်မလွန်ရွက်နဲ့လှုပ်ထားတဲ့အခင်းတွေပေါ့အဲ့ဒီအခင်းကိုမီးရှို့လိုက်တယ်မီးရှို့လိုက်တော့ပြာထွက်လာတယ်နော်အဲ့ဒီပြာကိုပါးမှာတိတ်လိုက်တယ်နော်တမန်တော်မြတ်ကြီးဆလောက်ဆမ်ရဲ့ပါးမှာအဲ့ဒီပြာတွေကိုတိတ်လိုက်တော့မှပဲနော်မျက်နှာကနေထွက်နေတဲ့အဲ့ဒီသွေးတွေနော်ရက်သွားတယ်သွေးတွေတိတ်သွားတယ်အဲ့တော့ပြာတွေမျက်နှာမှာတိတ်ထားတဲ့အခါကျတော့မျက်နှာမှာအမဲရောင်အကွင်းကြီးပါးနှစ်ဖက်လုံးမှာဖြစ်နေတယ်ဆိုပြီးတော့နော်အဘူဆိဒ်ခုဒရီကတင်ပြဒီတော့ဒီဥတဘဘင်အဘီဝါကာစ်ကဘာလို့လဲတမန်တော်မြတ်ကြီးရဲ့မျက်နှာတော်ကိုတိတ်တဲ့သူဂဲနဲ့ပေါက်ခဲ့တယ်အဲ့ဒီဂဲနဲ့ပေါက်ချင်းကြောင့်တမန်တော်ရဲ့သွားတော်လေးကြောင့်ရှဟီဒ်ဖြစ်သွားနော်ဆာဒ်ဘင်အဘီဝါကာစ်ကပြောတယ်ဘယ်နည်းတမန်တော်ရဲ့မျက်နှာတော်ကိုသူဂဲနဲ့ပေါက်လဲအဲ့ဒီနေ့ကစပြီးတော့ကျွန်တော်ရဲ့အကြီးဆုံးကျွန်တော်ရန်သူဟာကျွန်တော်ရဲ့ဒီညီကိုဖြစ်တဲ့ဥတဘဘင်အဘီဝါကာစ်ပဲလေးစားအတဲမိတ်ဆွေညီနောင်များခင်များနော်စာအုပ်တွေမှာရေးသားတင်ပြဥတဘဘင်အဘီဝါကာစ်ကတမန်တော်မြတ်ကြီးဆလောက်ဆမ်ကိုအဲ့ဒီလိုဂဲနဲ့ပေါက်ပြီးတော့နော်တိတ်ကာလမချဘူးသူလေးပဲတည်သွားတယ်နော်သူတည်သွားတယ်အဲ့ဒီကြားကာလမှာသူ့ရဲ့သားသမီးတွေရှိတယ်နော်သူသားသမီးတွေထပ်ပြီးသူမွေးတယ်ဒီတော့သူ့ရဲ့သားစဉ်ရေးဆက်အဆက်ဆက်ကားတဲ့တော်တော်ကြာတဲ့အထိမွေးလာတဲ့ကလေးတိုင်းမှာသွား၄ချောင်းမပါဘဲနဲ့မွေးလာတယ်အဲ့ဒီသွား၄ချောင်းကဘယ်နာသွား၄ချောင်းလဲသူဂဲနဲ့တမန်တော်ကိုပေါက်လိုက်လို့တမန်တော်ရဲ့သွားတော်၄ချောင်းရှိတ်ဖြစ်ခဲ့တယ်အဲ့ဒီနေရာကသွားတယ်သူ့ရဲ့သားစဉ်မြေးဆက်မပေါက်ဘဲနဲ့မွေးလာခဲ့တယ်လိဇာအတဲမိတ်ဆွေညီနောင်များခင်များဒီတော့ဆာဒ်ဘင်အဘီဝါကာစ်တခင်ဟာတမန်တော်မြတ်ကြီးဆလောက်ဆမ်နဲ့အတူစစ်ပွဲတော်တော်များများမှာသူပါဝင်ခဲ့နောက်ဆုံးဘိုင်အတေရီတဝမ်လို့ခေါ်တဲ့ဟူဒိုင်ဘီယာမှာတမန်တော်မြတ်ကြီးနဲ့ဆွာဟာဘာတွေဘိုင်အလုပ်တဲ့အပင်တပင်ရဲ့အောက်မှာအဲ့ဒီဘိုင်ကိုဘိုင်အတေရီတဝမ်လို့ခေါ်တယ်ဘာလို့ဘိုင်အတေရီတဝမ်လို့ခေါ်လဲဆိုရင်အလရှမတ်တခင်အမိတ်ရှိထားတယ်အဲ့ဒီဘိုင်အလုပ်တဲ့ဆွာဟာဘာတွေအားလုံးကိုအလချေနဲ့တော်မူလိုက်ပြီးဒီတဝမ်ကအတိတ်တွေကချေနဲ့တော်မူလိုက်ချင်းဆိုပြီးအတိတ်ပဲရဒီတော့အဲ့ဒီဘိုင်အတေရီတဝမ်မှာလည်းပဲဆာဒ်ဘင်အဘီဝါကာစ်တခင်ပါဝင်တော်မူခဲ့တရဆာဒ်ဘင်အဘီဝါကာစ်တခင်ခရီးတစ်ခုမှာတော်ချမ်းသာရေးမကောင်းဖြစ်နော်ဆာဒ်ဘင်အဘီဝါကာစ်ကနောက်ဆုံးအခြေအနေတကယ်လို့ဖြစ်သွားတယ်အဲ့ဒီလိုနဲ့တမန်တော်မြတ်ကြီးဆလောက်ဆမ်ရောက်လာပြီးတော့တမန်တော်ဆာဒ်ဘင်အဘီဝါကာစ်ကချမ်းသာရေးကိုမေးပြီးတဲ့အခါတမန်တော်အမိတ်ရှိတယ်အိုဆာဒ်အတင်းရဲ့နှလုံးနဲ့ပတ်သက်တဲ့ယောဂဖြစ်နေတာအတင်းနှလုံးချမ်းသာရေးအားနေနေတာတမန်တော်ကတောင်းပေးတယ်ယာအလ္လာဆာဒ်ကိုအလ္လာရှင်ထပ်ပြီးတော့အသက်ချင်းမြတ်တော်မူပါသူစီကနေနောက်လူတွေအများကြီးအကျိုးတွေထပ်ပြီးခံစားရပါစေအဲ့ဒီလိုတမန်တော်ကတောင်းပြီးတော့ဆာဒ်ဘင်အဘီဝါကာစ်ကိုတမန်တော်ပြောတယ်အသင်ဘယ်သူဘယ်ဝစီသွားသူစီသွားပြီးတော့သူ့ကိုပြောအဂျဝါဆုမလွန်ဒီခုနှလုံးကျွေးပါဆိုပြီးပြောအဲ့ဒီလိုနဲ့ဆာဒ်ဘင်အဘီဝါကာစ်ကတမန်တော်မှာတဲ့အတိုင်းပဲအဲ့ဒီပုဂ္ဂိုလ်စီသွားပြီးတော့အဂျဝါဆုမလွန်ဒီခုနှလုံးကျွေးခိုင်းတယ်အဲ့ဒီပုဂ္ဂိုလ်ကအဂျဝါဆုမလွန်ဒီခုနှလုံးကျွေးလိုက်တယ်ဒီတော့ဆာဒ်ဘင်အဘီဝါကာစ်ကနော်ရင်ဘတ်မှာဖြစ်နေတဲ့ဒီနှလုံးယောဂလုံးဝပျောက်ကင်းသွားတယ်ဒါကြောင့်ပြင်ရှင်တွေကတင်ပြတယ်အဂျဝါဆုမလွန်ဒီဟာယောဂတွေအတွက်ရှဖာဖြစ်နော်အဂျဝါဆုမလွန်ဒီကိုလူတယောက်က
मन मूले बामा मसागे अरी सुमलोंदी को खनलों सामे सोये ताहा योगा बाम म्यां स्वाटता सेवा वे फिटे पाजौले दी सुमलोंदी हा तमन म्याची सल्लल्लाहु अलैहि वसल्लम कोराई साबीरो साइप्यो के रे म्यूट कु फिट नो चने सुमलोंदी रे ने मटू नो तुये पोंगसान गुगा अत्विन तम्यू फिट नो तुये सीनोंगा ले तचा सुमलोंदी ता पूबी सीची रे अयादागा ले बे तचा सुमलोंदी ता पूबीरो ठुके रे अजवा सुमलोंदी लो खोरे साद बिन अबी वकास तखे तमन में ची सलाह वफात फिबीरे नौपाइमा अबू बकर सिद्दीक तखे लठमा बनु हवाजिन लो खोरे म्यूने तकुये औचो येमु अफिने साद बिन अबी वकास को खानाई अरिनो ने अबू बकर सिद्दीक तखे वफात फितवाबी क्वेलोंदवाबी उमर तखे लठ याउतो उमर तखे हा नो ईरान को टाइखाइबो अनिका वोया लाइट अरि चिंग साद बिन अबी वकास का तू ये म्यूने बनु हवाजिन का ने बीरो लूबांग तोडांग को तू खोला बीरो अरि से पोए माला भी पूपांग नो बेटी याउतो बिले सोई ईरान के लोंगा नेज़अती कादिसिया सुरे दीता चिके अरि दीता मा मुसलमान सिटका नो अनिका वया था अरि लोने साद बिन हदत उमर तखे हा नो चशा स्वावारी ने मशवरा लो बीरो अरि से पोए मा सिटके उजी इफेने बदु को खानाई ले हदत साद बिन अबी वकास को खानाई दिरो हदत साद बिन अबी वकास का गुस्से उजी फिला भी नो ईरान को अनिका वन खा लाई तफामा ईरान के बियेशी रे तुगा ले बे स्वावारी को टोक जामो सो भी अकाउंटों पियसे ने रे अरि लोने ईरान के नो शिंबियेगा तुआ सिटा ए आना तेने स्वावारी को टोक जामो सो भी तुरे चीटा लावी अरि खामा स्वावारी अपना मा सिटा ए आगा लीताऊ में शीटे लीताऊ ने न तेई सुरो असाबाऊ नासा ला क्वाली रे अरि का साद बिन अबी वकास का हदत उमर तकेंगो सायीरे ओ अमीरुल मुमिनीन असाबाऊ म्याज़वा एया क्वाली रे नो ईरान सुराले बे तके तमाई मा इमडन शीचारे डेटा जी फिटे म्यूने जी फिट नो ईरान के तमाई हा ते शीचा कबाबो मा ते शीचारे म्यूने रे मा ईरान लेबे पा नो दाजो ईरान नाइया हा अबू इने ले ते न्यार दाजो मनीतनी का ईरान ने अमेरिकन ने अच्छी टीम फिटो अमेरिकन तमरा का बा प्योले ईरान के अबू इने ने या 53 ने या गो तू टोंची ने छिंबी दो अभी सो भी प्योर सुरुरा का ईरान हा ते अबू इने न्यारे टाइम की फिट ते को मा शीचारे म्यूने जू दे फिट नाउ डीटीता ले बे ने पाऊ म्याज़वा अयिन करेगा नाउ सो तमाई ने मा तलाउ ठी जी रे नो बीसी ने पाऊ म्याज़वा तनिया फिट खरीटो म पोगे ने पाऊ म्याज़वा अयिन करेगा दी ईरान न्यू ईरान डेटा दी लू म्यू रे का शिने ने भी दा फिट दिरो ईरान को अबू ऑनलाइन में सुरे किसा का ईरान को टाइखाई में सुरे किसा का दा ते जी जेरे किसा बे अरि लोने हदत उमर का साद बिन अबी वकास को सायरे ओ साद अल्लाह को आकूबा अल्लाह शिमत तके यहाँ बदर से पोए मारूंगा इमटन ए आने रे सहाबारी को अल्लाह अकुनी पे भी रो औनाइमु छिमे खेरे अतिने अल्लाह शिमत तके को आकूबा अल्लाह शिमत तके अतिंगो औनाइमु छिमे तो मुलाई ले में अरि लोने अगु से पोए का सा नो से पोए सारे खाचारो फिचे नो साद बिन अबी वकास का चमाई मकाऊ फिला रे नो दलाउटी चमाई मकाऊ फितवारे नो नसो नसो लुबा मयारो नसो साद बिन अबी वकास का दिसिपोए मा मपावे नाइबू तो पे मेले वे नौ सिट टकू लोगो साद बिन अबी वकास का लन्यो जटी पी ने के साद बिन अबी वकास का लन्यो जटी ने वे नौ परमा ते टाइटे तू दबिया को दबिया में दुटिया ते टाइटे तू दबिया को दबिया में तटिया ते मा इमोशने बका सोहाबारी बका लोवा ए आगा नौ अतासी द्वारे लोवा औनाई मु को या द्वारे नौ सो ईरान के म्यू अट्विने थी वे औनाई ने नौ तौफीक अल्लाह छिमे लाई नौ लोवा ईरान को औनाई द्वारे ताजो साद बिन अबी वकास के नमे को फातिह ईरान सो बीरो खोरे नो ईरान को औनांगे रे सितुजी फिटे दी टाइम में ईरान को इस्लाम ने मैसत पी गे पठमा उजोंदो सहाबा लेवे फिटे लिजा ते मैसिनी नाम या खेम्या अरिलो ने साद बिन अबी वकास ईरान को औनाई द्वारे दिरो ईरान को औनाई नो मालिक गनीमत लो खोरे सित तौमान पिसी रे अम्याजी या अरि का साद बिन अबी वकास का चिन्यारे नो डी मालिक गनीमत लुक खोरे तोमन किसी रे आलों को लाबीरो अ नो लाबीरो अका में अरिका ने मा प्यान भी सिटाइटे नो तूरे आलों सितारे को प्यान खोए बीरो पी अरिलो ने आलों कोजी ला अचा नो डीरो चने पिसी रे आलों या अगु पिसी टुकु मया अरि पिसी का बाले सुरो ईरान बयिए तरफ फिट नो ईरान बयिए नो तू साउने गांव मोगा तरफ फिट तक टमूची रे अरि तरफ मा टठारे
ကြောက်တပွင့်ဒီဗရမများတပွင့်စိန်တပွင့်ရပဲနော်တန်ဖိုးဖြတ်လို့မရအဲ့ဒီလောက်တန်ဖိုးကြီးတဲ့တရဖူအဲ့ဒီတရဖူမရသေးနော်ဘု து လက်ထဲမှာလည်းမသိနော်အဲ့ဒီလိုနေရင်းနဲ့နော်နေနဲ့အဲ့ဒီလိုနဲ့ကျင်ညာတယ်ဒီတရဖူဘု து လက်ထဲမှာရှိလဲအဲ့ဒါလာပြီးဖို့အဲ့ဒီလိုကျင်ညာရင်းနဲ့လူငယ်တယောက်ရောက်လာတယ်အဲ့ဒီလူငယ်ကဆာဒ်ဘင်အဘီဝကာစ်ကိုနော်ဒီတရဖူလာပြီးတယ်အဝိတေနဲ့တီးချထုတ်ထားပြီးတော့အဲ့ဒီအဝိတေနော်ဖြီလိုက်တဲ့အခါမှာနော်အီရန်ဘယင်ရဲ့တရဖူဖြစ်ဒီတော့ဆာဒ်ဘင်အဘီဝကာစ်ကဒီလူငယ်ကိုတော်တော်လေးအံ့ဩတယ်နော်အကယ်၍မင်းသာဒီတရဖူကိုလာမပြီးဘူးဆိုရင်ငါတို့ဘယ်သူစီမှရှိမယ်မှန်းလည်းမသိနော်မင်းဒီတရဖူကိုယူသွားလေးပဲရနောက်ဆုံးဒီတရဖူအကုန်လုံးမရွေရင်တော့မှဒီတရဖူကကြောက်တဝင့်ပဲဖြုတ်ယူလိုက်သူ့ဘဝပြောင်းလဲသွားမယ်အဲ့လောက်တန်ဖိုးကြည့်တာနော်အကယ်၍သူဒီလိုပြောလေးရတာပဲကျွန်တော်ဒီတရဖူကိုဒီတိုင်းရတာကျွန်တော်ရကြတဲ့ကဒီကြောက်မပါဘူးလို့ပြောရင်လည်းဘယ်သူမှသူ့ကိုစစ်မှာမဟုတ်နော်ဒီတော့အခုတရဖူကိုလုံးဝအကောင်းပဂရိအတိုင်းထိမ့်သိမ့်ပြီးတော့နည်းနည်းမှမချွတ်မယွင်လာပေးတယ်ဆိုတော့ဆာဒ်ဘင်အဘီဝကာစ်ကဒီလူငယ်ကိုတော်တော်ချီးကျူးတာနော်လူငယ်လေးတယောက်ပဲအဲ့ဒီလိုနဲ့ဆာဒ်ဘင်အဘီဝကာစ်ကသူ့ကိုမေးတယ်မင်းယူသွားလေရတာပဲနော်မင်းဒီကနေပြီးတော့ကြောက်တွေဗရညာတွေတလုံးတလီဖြုတ်လိုက်လေရတာပဲနော်မင်းဒါကိုလုံးဝအပြည့်အစုံဒီလိုတကူးကလာပေးတာဘာကြောက်လဲအဲ့ဒီအခါဒီလူငယ်ကပြောတယ်ကျွန်တော်အလ္လာဟ်ကျေနပ်ဖို့အတွက်လာပေးတာအဲ့ဒီလိုနဲ့ဆာဒ်ဘင်အဘီဝကာစ်ကမေးတယ်နော်မင်းရဲ့နာမည်ဘယ်လိုခေါ်လဲငါ့ကိုပြောပါအောင်အဲ့ဒီအခါဒီလူငယ်ကဘာပြန်ဖြေပေးလဲဆိုတော့ကျွန်တော်နာမည်ဘယ်သူလဲဆိုတာလဲအလ္လာဟ်သိတယ်ကျွန်တော်အဖေနာမည်ဘယ်သူလဲဆိုတာလဲအလ္လာဟ်သိတယ်အလ္လာဟ်ကျေနပ်ဖို့အတွက်ပဲကျွန်တော်ဒီပစ္စည်းကိုပြန်ပြီးတော့လာပေးတာဒီတော့ကျွန်တော်နာမည်လဲကျွန်တော်မပြောပြရစီလဲဆိုပြီးတော့သူလဲထွက်သွားတယ်အဲ့ဒီတော့ဆာဒ်ဘင်အဘီဝကာစ်ကဘာတင်ပြလဲကျွန်တော်ရဲ့ဇင်ဒဂီမှာအဲ့ဒီလောက်အခလာရှိတဲ့လူငယ်ကျွန်တော်နောက်တယောက်မတွေ့ဘူးအကယ်၍သူ့နာမည်သူပြောခဲ့မယ်ဆိုရင်ဘလို့မဆိုသူ့ရဲ့နာမည်ဟာတမိုင်းမှာနာမည်တစ်လုံးတော့ကျန်သွားပြီအီရန်ဘယင်ရဲ့တရဖူကိုနော်ဒီလိုမျိုးလာပြီးတော့အပ်ခဲ့တဲ့ဒီလောက်တစ္ဆာရှိတဲ့နော်ဒီလောက်တမာတိရှိတဲ့လူငယ်ဆိုပြီးတော့တမိုင်းမှာနာမည်တစ်လုံးတော့ကျန်သွားမှာပဲနောက်ဆုံးသူ့ရဲ့နာမည်ကိုပါသူမပြောပြခဲ့ဒီတော့ဆာဒ်ဘင်အဘီဝကာစ်ကဘာပြောလဲဆိုတော့ကျွန်တော်ဒီလူငယ်ရဲ့အကြောင်းဒီဖြစ်ရကျွန်တော်ရဲ့ခေါင်းထဲမှာဘတော်မှမထွက်ကျွန်တော်အလတ်စီမှာတခုခုကျွန်တော်လိုချင်လို့ဒူအာတောင်းပြီးဆိုရင်ယအလ္လာဟ်နော်ဒီလူငယ်ကိုအကြောင်းခံပြီးကျွန်တော်ရဲ့ဒူအာကိုကဘူလ်လုပ်ပါဆိုပြီးဒူအာတောင်းရင်အဲ့ဒီဒူအာတိုင်းကဘူလ်မဖြစ်ခဲ့ဘူးဆိုတာမရှိဘူးလေးစားအတဲမိတ်ဆွေညီနောင်များခင်ဗျာဆာဒ်ဘင်အဘီဝကာစ်တခင်ဟာဟာဒတ်ဥစမန်တခင်ရဲ့ခင်မှာကူဖာမြို့ရဲ့ဝင်ကြီးအဖြစ်နဲ့အုပ်ချုပ်ရေးမှူးအဖြစ်နဲ့ဆာဒ်ဘင်အဘီဝကာစ်ကိုခန့်ခဲ့အဲ့ဒီမှာလည်းပဲဖြစ်ရတစ်ခုဖြစ်တယ်တရက်ဆာဒ်ဘင်အဘီဝကာစ်ကိုနော်ကူဖာကလူတစ်ယောက်ကနော်တိုင်စာပို့တယ်နော်ဟာဒတ်ဥစမန်တခင်ရဲ့ခင်မှာဖြစ်ကောင်းဖြစ်မယ်လို့ဆိုရင်ဥမာတခင်ရဲ့ခင်မှာဖြစ်ကောင်းဖြစ်နော်တိုင်စာပို့တော့ဥမာတခင်ရဲ့လုံထုံးလုံပြီးရှိတယ်တိုင်စာတက်လာပြီဆိုလို့ရှင်မဒီနာကနေနောက်ဆွာပါတပါးကိုလွှတ်လိုက်လှုပ်ပြီးတော့အဲ့ဒီမြို့မှာရှိတဲ့ပလီကြီးတွေအားလုံးမှာကျင်ညာတယ်နော်ဒီမြို့ရဲ့အုပ်ချုပ်ရေးမှုဒီမြို့ရဲ့ဝင်ကြီးနဲ့ပတ်သက်ပြီးဘယ်သူဘာပြောစရာရှိလဲပလီကြီးတွေအကုန်လုံးမှာကျင်ညာတယ်နော်အဲ့ဒီလိုနဲ့ပြည်သူရဲ့အတန်ကိုနားထောင်တယ်နားထောင်ပြီးတော့အဲ့ဒီကိုယ်စလဲဆွာဘာကဟာဒတ်ဥမာကိုပြန်ပြီးတင်ပြရမယ်အဲ့ဒီလိုနဲ့ဟာဒတ်ဥမာကဟိုအပေါ်ကနေပြန်ပြီးဖိုက်ဆလာလုပ်မယ်ဆက်ထားမယ်မတောက်ပြုတ်မယ်ထုတ်မယ်စသဖြင့်ပေါ့အဲ့ဒီလိုနဲ့အခုဆာဒ်ဘင်အဘီဝကာစ်နဲ့ပတ်သက်ပြီးတိုင်ချက်တစ်ခုတက်လာတော့နော်ဥမာတခင်ကဆွာဘာတဘာကိုအဲ့ဒီကူဖာကိုလွတ်လိုက်အဲ့ဒီမှာအဲ့ဒီကူဖာရောက်တော့ကူဖာမှာပလီကြီး6လုံးရှိတယ်အဲ့ဒီပလီ6လုံးမှာအဲ့ဒီဆွာဘာကလိုက်ကျင်ညာတယ်ကူဖာရဲ့အုပ်ချုပ်ရေးမှူးဖြစ်တဲ့ဆာဒ်ဘင်အဘီဝကာစ်နဲ့ပတ်သက်ပြီးဘသူဘာပြောချင်လဲအဲ့ဒီလိုနဲ့ပလီ9လုံးကိုကျင်ညာပြီးသွားပြီးဘသူမှဘာအတန်မှမထွက်နောက်ဆုံးပလီတစ်လုံးရောက်တဲ့အခါကျတော့အဲ့ဒီပလီမှာကျင်ညာတော့အဲ့ဒီပလီမှာလူတစ်ယောက်ထလာတယ်ထလာပြီးတော့အဲ့ဒီလူကဘာပြောလဲဆိုတော့ကျွန်တော်ဆာဒ်ဘင်အဘီဝကာစ်နဲ့ပတ်သက်ပြီးတိုင်ကျင်တယ်ကျွန်တော်ပြောချင်တယ်အဲ့ဒီလူနဲ့အဲ့ဒီလူကနော်ဘာတိုင်လဲဆိုတော့နံပါတ်1ဆာဒ်ဘင်အဘီဝကာစ်ကအင်ဆာဖ်မရှိမမျှတနော်နံပါတ်2ဆာဒ်ဘင်အဘီဝကာစ်ကဥစ္စာပစ္စည်းတွေနော်အစိုးရရဲ့ဗန်နာငွေတွေကိုခွဲတဲ့နေရာမှာမှန်မှန်ကန်နော်နံပါတ်3ဆာဒ်ဘင်အဘီဝကာစ်ကနော်စစ်ပွဲတွေမှာကိုယ်တိုင်မပါဝင်ဘူးနော်ဒီပုဂ္ဂိုလ်ကအဲ့ဒီလို3ချက်ဆွဲချက်တင်တယ်အဲ့ဒီအခါကျတော့ဆာဒ်ဘင်အဘီဝကာစ်ကလည်းအနားမှာရှိနေတယ်နော်ဆာဒ်ဘင်အဘီဝကာစ်ကသူ့ကိုပြန်ပြီးပြောတယ်နော်မင်းငါ့ကိုတမတရားတတ်ဆွဲတာနော်ဆာဒ်ဘင်အဘီဝကာစ်ကမုစတဂျာဘူဒါဝတ်လည်းဖြစ်တယ်သူဘာတူတောင်းလဲအလ္လာဟ်ကဘူလ်လုပ်တယ်အဲ့ဒီလိုနဲ့ဆာဒ်ဘင်အဘီဝကာစ်ကသူ့ကိုပြောတယ်မင်းငါ့ကိုမတရားဆွဲတာနော်မင်းငါ့ကိုဆွဲတဲ့ထဲမှာနံပါတ်1အချက်ငါဟာမှန်မြတ်တဲ့သူလို့မင်းဆွဲတယ်
နော်အကယ်၍မင်းရဲ့ဆွဆွဲကြောင့်မှားခဲ့တယ်ဆိုရင်အလ္လာဟ်မင်းကိုပေးထားတဲ့မျက်လုံးရဲ့အမြင်ကိုရုပ်သိမ်းပါစေဘတ်တူဝါနံပါတ်1ပေးလိုက်နံပါတ်2မင်းငါ့ကိုဆွဆွဲတယ်နော်ငါဟာဥစ္စာပစ္စည်းတွေကိုခွဲတဲ့နေရာမှာမှန်မှန်ကန်ကန်မလုပ်ဘူးလို့မင်းဆွဆွဲတယ်တနည်းအားဖြင့်မင်းကငါ့ကိုဒီလိုဆွဆွဲတာနဲ့တူတူပဲပစ္စည်းဥစ္စာကိုတိတ်မှတ်တဲ့သူလို့ဆွဆွဲတာနဲ့တူတူပဲနော်ငါရဲ့ရင်ထဲမှာပစ္စည်းဥစ္စာမမောမှုတစ်စက်မှမရှိမင်းဆွဆွဲမှုမှန်မှန်ကန်ခဲ့ရင်အလ္လာဟ်မင်းကိုဒီလိုဆင်းရဲတဲ့ဘဝကိုပို့ပါသေးမင်းတော့ဘာမှအားကိုးစရာမိကိုးစရာဆိုတာမကြံနဲ့နော်ဖကရအင်မတန်ဆင်းရဲတဲ့ဇင်ဒဂီကိုအလ္လာဟ်မင်းကိုပို့ပါစေဒုတိယဘတ်ဝါပေးလိုက်အဲ့ဒီလိုနဲ့တတိယဆာဒ်ဘင်အဘီဝကာစ်ကပြောတယ်မင်းငါကိုဂျီဟတ်တွေမှာမပါဝင်ဘူးဆိုပြီးဆွဆွဲတယ်နော်မစ်ဆွဆွဲတဲ့အလိုတဘောကဂျီဟတ်မှာမပါဝင်ဘူးဆိုတာတေးရမှာကြောက်လို့ဒီတော့မင်းမှတ်ထားကတေးရမှာမကြောက်အကယ်၍မင်းရဲ့ဆွဆွဲချက်မှားခဲ့တယ်ဆိုရင်မင်းကိုအလ္လာဟ်အသက်အရွယ်အလွန်အမင်းကြီးမှုကိုအလ္လာဟ်မင်းကိုပေးပါစေအလွန်အမင်းကြီးတဲ့အသက်အရွယ်မျိုးအလ္လာဟ်မင်းကိုပေးပါစေဒီလိုနဲ့ဆာဒ်ဘင်အဘီဝါကာစ်ကအဲ့ဒီဘတ်တူဝါ၃ခုဒီပုဂ္ဂိုလ်ကိုလှုပ်လိုက်ဒီတော့အဲ့ဒီပေါင်ဝင်းချိန်ကလူတွေကပြန်ပြောပြတယ်ဆာဒ်ဘင်အဘီဝါကာစ်ပေးလိုက်တဲ့ဘတ်တူဝါ၃ခုလုံးအဲ့ဒီလူထိသွားတယ်နော်ဘလို့ထိသွားလဲဆိုတော့အဲ့ဒီလူသိမ့်မကြဘူးနံပါတ်1မျိုးလုံးကန်းသွားနော်မျိုးလုံးကန်းသွားနောက်ဆုံးအဲ့ဒီလူဒုတိယဘတ်တူဝါအဲ့ဒီလူဒီလောက်ထိဆင်းရဲသွားတယ်နော်ဘလောက်ထိဆင်းရဲသွားလဲဆိုလို့ရှိရင်သူ့မှာလုံးဝစားစရာတောက်စရာဝတ်စရာမကြံရလို့နော်နောက်ဆုံးသူလမ်းပေါ်မှာလိုက်လှည့်ပြီးတော့ထောင်းစားတယ်အဖြစ်မျိုးရောက်သွားတယ်ဒုတိယဘတ်တူဝါလည်းပဲထိသွားတယ်တတိယဘတ်တူဝါနော်အဲ့ဒီလူဒီလောက်အထိအသက်ကြီးသွားတယ်ဘလောက်တော့အသက်ကြီးသွားလဲဆိုလို့ရှိရင်နော်သူ့မျက်လုံးကဒီမျက်လုံးအပေါ်မှာရှိတဲ့မျက်ခွန်အဲ့ဒီမျက်ခုံးနဲ့အောက်ကရှိတဲ့အဲ့ဒီမျက်ခွန်အဲ့ဒါကြီးကတွေးကြနော်ဒီလောက်ထိတွေးကြတယ်အသက်အရွယ်ကြီးပြီးတော့အဲ့ဒီအသားတွေကလိပ်ပြီးတော့ဒီလောက်ထိတွေးကြတယ်သူ့မျက်လုံးကိုလာပြီးဖုံးသွားတယ်သူ့ရဲ့မျက်လုံးကိုလာပြီးအဲ့ဒီအကြီးပြားကြီးကလာဖုံးသွားတယ်နော်အဲ့ဒီလောက်ထိသူ့ရဲ့အသက်အရွယ်အိုမင်းမှုကြီးပြင်းမှုကိုသူရသွားတယ်နော်ဒီလိုဆာဒ်ဘင်အဘီဝါကာစ်ပေးတဲ့ဘတ်တူဝါ၃ခုလုံးသူထိသွားတယ်နော်နောက်ဆုံးသူကဒီလောက်အသက်အရွယ်ကြီးတဲ့အချိန်မှလည်းပဲနော်လူတွေကိုလိုက်ပြီးတော့နော်လူတွေပစ္စည်းတွေကိုလိုက်လူတယ်လူတွေစီကနေလိုက်အတင်းအဓမ္မလိုက်ပစ္စည်းတွေနော်လိုက်ယူတယ်လိုက်ပြီးတော့ဆွဲတယ်အဲ့ဒီအတွက်ကြောင့်မလို့နောက်ဆုံးလူတွေကသူ့ကိုမြင်ရင်ဒေါသထွက်ပြီးတော့ဖက်နဲ့ရိုက်ပြီးမောင်းထုတ်ရတဲ့အဆင့်ဒီဖြစ်သွားတယ်ဒီတော့ဒီကနေသူဘာတင်ပြလဲဆိုတော့ဘသူကမှန်ကန်တဲ့သူလဲနော်ဘသူကအလ္လာဟ်ရှင်နဲ့တခင်နဲ့နီးစပ်တဲ့သူလဲဒီလိုပုံကိုယ်တွေရဲ့ဘသူကယူခြင်းဒီလိုပုံကိုယ်တွေကိုမတရားသဖြင့်ဆွဆွဲခြင်းဟာဒါအင်မတန်ကိုမှကြောက်စရာကောင်းတဲ့ကိစ္စဖြစ်တယ်လေးစားတဲ့မိတ်ဆွေညီနောင်များခင်များဆာဒ်ဘင်အဘီဝါကာစ်တခင်ဟာနော်မဒီနာနဲ့မက္ကာမှာကြားမှာရှိတဲ့ဝါဒီရဲ့အကိတ်ဆိုတဲ့အကိတ်တောင်ကြားဒေသဆိုတာရှိတယ်နောက်ဆုံးဇင်ဒဂီတစ်ခုလုံးအဲ့ဒီတောင်ကြားဒေသမှာသွားပြီးနေလိုက်နောက်ဆုံးနှစ်ပေါင်း30နီးနီးလောက်အဲ့ဒီတောင်ကြားဒေသမှာသွားပြီးတော့နေလိုက်နော်အဲ့ဒီမှာပဲနေရင်းနဲ့အဲ့ဒီမှာပဲစိတ်တွေကြောင်းရင်းနဲ့အဲ့ဒီမှာပဲကလအုပ်တွေကြောင်းရင်းနဲ့နောက်ဆုံးနော်ကွယ်လွန်ကန်ဒီအချိန်ထိရောက်လာတချို့လူတွေကပြောတယ်နော်ခင်ဗျားဟာဒီလောက်ကြီးကျယ်တဲ့ဆွာဟာဘာဖြစ်နော်ခင်ဗျားဟာတမန်တော်ကြီးဆလောဆမ်နဲ့အင်မတန်နီးနီးဆက်ဆက်နေခဲ့တဲ့ပုဂ္ဂိုလ်ဖြစ်နော်ဒီအချိန်ခင်ဗျားဟာအင်မတန်ကြီးတဲ့ယာဒူးကိုရရမယ်သူအင်မတန်ကြီးမားတဲ့ပြည်နယ်တွေကိုအုပ်ချုပ်ရမယ်သူအဲ့ဒီအချိန်မှာခင်ဗျားဘာဖြစ်လို့ဒီဘဝမှာလာပြီးတော့နေနေတာလဲနော်ဒါပေမဲ့ဆာဒ်ဘင်အဘီဝါကာစ်ကဘာပြောလဲငါဒီလိုမျိုးနေရတာကိုပဲငါနှစ်သက်တယ်ဆာဒ်ဘင်အဘီဝါကာစ်ကဒီလိုပုဂ္ဂိုလ်ဖြစ်တဲ့ဟာဒတ်အူမာကွယ်လွန်တဲ့အချိန်မှာစုစုပေါင်း6ပါးဟာဒတ်အူမာနော်မိမိရဲ့နောက်ပိုင်းမှာခလီဖာအဖြစ်နဲ့ရွေးချယ်ဖို့ဆိုပြီးယာပေးခဲ့တဲ့6ပါးရဲ့စင်မှာဆာဒ်ဘင်အဘီဝါကာစ်ဟာတပါးအပါဝင်ဖြစ်တို့ပေမဲ့လည်းပဲနောက်ပိုင်းမှာအကုန်ယာဒူးတွေအာနာတွေကိုစွန့်ပြီးတော့အဲ့ဒီအကီကလို့ခေါ်တဲ့တောင်ကြားဒေသမှာကလအုပ်တွေစိတ်တွေကြောင်းရင်းနေပဲသူ့ရဲ့ဘဝတတန်းကိုသူကုံဆုံးစေခဲ့နောက်ဆုံးတစ်ခါမှာဟာဒတ်အလီတခင်ရဲ့ခေတ်ရောက်လာတယ်နော်ဟာဒတ်အလီတခင်ရဲ့ခေတ်ရောက်လာတော့နော်အဲ့ဒီအချိန်နော်တိုက်ခိုက်မှုတွေအီမန်ရှင်တွေအချင်းချင်းကြားမှာအများကြီးဖြစ်နေတယ်နော်အဲ့ဒီအခါကျတော့တချို့ကဆာဒ်ဘင်အဘီဝါကာစ်ကိုပြောတယ်အတင်လည်းပဲအလီတခင်ဘက်ကနေပါဝင်တင်တယ်အဲ့ဒီလိုပြောတဲ့အခါကျတော့ဆာဒ်ဘင်အဘီဝါကာစ်ကဘာပြောလဲဆိုတော့နော်ငါ့ကိုမင်းဒီလိုဓာတ်တစ်ချောင်းပြီးနော်အဲ့ဒီဓာတ်မှာဗဇက်ပါပါသေးအဲ့ဒီဓာတ်မှာနှုတ်ရှာပါပါသေးနော်အဲ့ဒီဓာတ်ကဘသူဟာအီမန်ရှင်လဲဘသူဟာကာဖီလဲအဲ့ဒီဓာတ်ကဆုံးဖြတ်ပေးနိုင်တယ်ဆိုရင်ငါအဲ့ဒီဓာတ်ကိုကင်ပြီးတော့ငါစစ်ပွဲမှာပေါင်းဝင်ဆင်နွှဲမယ်
No, Diro Budu imagine Budu Kafi, Tete Koko Matia Bene, Nasipoema Twabi time swing, now imagine go Twabi or Tami Lame, Arito Jamulunga Mapawimbu, Diro Sad bin Abi Wakaska, no Hadat Ali the King, no Khilafat Ayago Sabi Jure Chema, Ajinzo Sad bin Abi Wakas bad located in Mapare. Tobi Masad bin Abi Wakasa, Pipatana Mama to Beronga Wema Babine, Amiran to Shantain Biro to Nigere. No, Sad bin Abi Wakas ke Ashima, Kufama Lutiauka, Hazat Ali and Makanjang Yor. Makanjang Yor Sad bin Abi Wakas ka Arilugo Kore. Kobiro Bapiole Sunye, me Zindagi located Ibadatka, Hazat Ali, Allah land one chain, Yenama Katore, Pontamola, Tabu Mashibu, me Hazat Ali go, me Macau Pionide, Miss Zindagi Takulon located Ibadat, Hazat Ali, Allah land one chain, Yenama Katore, Pontamola, Tabu Mashibu. These are the missing, you know, Yakimya. Ariluna Sad bin Abi Wakas the king. Ari Akik Tonja Dita Mabe Ni, Jamai Macon Pilare, Jamai Macon Pin, Arima be Quelon Doat. Sad bin Abi Wakas the king Quelone Chema. No Umul Mu'minin Shete, Hadat Aisha the Kema, Hadat Ummi Salma the Kema, Tamar Miachi, Chiaro, Dina Pata Shitin Sashini Rome. Hiro Dina Pada, Hadat Sad bin Abi Wakas Quelone, the Rinchaharo, Toro same account shit. Same account shit, Hiro Din, no Ummahatul Mu'minin, Dina Paga, Tonsude, Sad bin Abi Wakas ke Chanaza Gongaru leve Pachene. Arilone, Ari Tonsu Apoma, Sad bin Abi Wakas ke, no Lashku Bebu Julale, Madina Shimuro Gushulade, Jula Tamarmachi, Salallahu Alayhi Salam, Pali Chando Mabe, Sad bin Abi Wakas ke Chanaza Gu Pate, T no Tamarmachi, Chiado, no Ummat can be Kenji Nabapite, Aisha the Kemago, Ummi Salma the Kemago, Mimi Enigane, Atiti, Sad bin Abi Wakas ke Chanaza Gu Pawimiro, Papi Gere, Arapire now Sad bin Abi Wakas go, Like Jannatul Baki Mahmu like Tiro Sad bin Abi Wakas ko Dafandar and Niaga, Jannatul Baki Pete. Tiro Diniama Januru Taku Bashi Le Soro, Teuki Tuabude Dureshi Lake, nor Teuki a Benu Le Romadi, Arinu Maswa Badavai Kabashi Lulu Pioja, no Aritaponi Leve, no Apimale Toroshi, no Swahaba Davai Kabar, no Arima, Toroli Leve Teu Lumuri, Atomia Tare, Erikabargo. Tiro Toro Mimiaga Batene, Aguchano Tenja like the Sad bin Abi Wakas ke, cover Hateu Dimashi Tenja, no di Ashara Mubashara, Win Jannati Swabaji, Sad bin Abi Wakas ke cover Subiro Teopia Kabargo, Toro Mimiaga Tenja. Sad bin Abi Wakas ke Tamain do Chile de Kajaro, Imitan Kainone Tamain Ea, Sad bin Abi Wakas ka Madina Makwe Longera. Sad bin Abi Wakas ke Kabargale, Jannatul Baki Mawe, Shira, Sad bin Abi Wakas ke Janaza Buleve, Masjid Nabui Mawe Fakera, Hadat Aisha Leve Pawingere, Hadat Ummi Salma Takema Leve Pawingere, Suro, Tijara Robale, a good team Yadore, Sad bin Abi Wakas ke Kabarha, Huteukia Kabarro Mahuta, Tijare, Shikaundi Lupshenine, Sohavari Rema, Name to Notre Sad bin Abi Wakas, Tavava Shigam Shime, Tuyik Kabar, Teuki Mashida Leve, Shikam Shenine, Nomosin Leve Swava Mote Tabi, Tava Tabi Lilega, Pogu Tavava Yename, Sad bin Abi Wakas, Shikam, Shilling me, Tuyik Kabar, Teuki Mashida, Adilule, Shikam Shenine, Tijaragaro, the Ashara Mubashara, no Diswahaji Sad bin Abi Wakas ke Kabargaro, the Jannatul Baki Mawe, Shira Chete, Liza Temisi, Ninomia Kemia, Dirochono, Ashara Mubashara Rega, Swaba Kuba, Janchono, Gusung, Timia Kevi Chete, not a Swaba Daba, Hadas Said bin Said, the Kendo Kore, Inshallah, Diswabaji, Jango, Jono, not of a Matibia Doma Chepare, not of a Jono Kayili to Pushi Letra, Sanini Asidem Shamamo Babu, Arabi, not of Mama, Jono Salabiro Timia Doma. Allah Shimet the King, General Alu and Nalundarema, Swabari, a chip, Allah Chimet or Mubadi, Amin, Wakiru Dawana, Alhamdulillah, Rabbil Alamin. سبحان ربي الأعلى الوهاب اللهم صل على سيدنا محمد وعلى آل سيدنا محمد وبارك وسلم ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار ربنا هب لنا من أزواجنا وذرياتنا قرة أعين واجعلنا للمتقين إماما ربنا لا تجعلنا فتنة للقوم الظالمين ونجنا برحمتك من القوم الكافرين اللهم إنا نسألك رضا